သင်ကျနော်အလုံးမေမင်လာပါအနီမတ်အနီမဲကနေကျူးဆူလိုက်ပါရတယ်နေတဲ့ဆပိမန့်အနီမဲကတော့တက်ကဲတာရင်းအပီဆိုဒ်9ထိပဲဖြစ်ပါတယ်ခီတာရူတို့လည်းဟိုတယ်ရှေ့မှာရောက်နေကြပြီးဒီဟိုတယ်ကအဲဒိုရဲတိုက်နဲ့နီကိုနတ်စင်ကြကနဲ့ကားတွဲကြောပေါ်မှာရှိနေတာလေအရှင်တော့ကဒီဟိုတယ်ကိုလူစုကိုင်းတစ်ခုကပိုင်ခဲရတာပေါ့ဂိုင်းကောင်းဆောင်ကမိမမရိကိုဖောင်းတိုင်းပြီးနှိမ့်ဆက်ပြီးတပြက်ခဲရတာလေအဲ့ဒါကြောင့်သူတို့တွေရဲ့ဝင်းကြီးတွေကမှကျွလွတ်လို့ဒီနေရာကနေထွက်နိုင်အောင်ချူဆန်းနေကြတာနောက်ပြီးငါချထွေထားတာတစ်ခုရှိတယ်သူတို့တွေကထွက်ပတ်ကိုရှာရင်းနဲ့အပြစ်မထွက်နိုင်ပဲနေရာတစ်ခုမှပြတ်သွားကြတယ်သူတို့ပြတ်သွား ဘလို့ပြန်ပေါ်လာလာလဲဟာကြည်ရတာတည်သွတဲ့လူတွေကမတူညီတဲ့အခန်းတွေမှာနှိမ့်ဆက်ခံခဲ့ရတဲ့ပုံပဲသူတို့ရဲ့အကြောက်တရားနဲ့လုံမြောက်ခြင်းစိတ်တွေပေါင်းမိပြီးတကယ်မရှိတဲ့အခန်းတခုကိုဖန်တီးရတာကနေအဲ့ထက်မှာပိတ်မိနေကြတာလေအဲ့ဒီအခန်းကလှုပ်ဝှက်ခန်းဆိုတော့ဘယ်သူမှမဝင်နိုင်ခဲ့ကြဘူးအဲ့အခန်းထဲမှာငါဖွက်ခဲ့တဲ့ရှယ်ကျင်းတဲ့တေးရတဲ့ကောင်ရှိတယ်တည်သွတဲ့ဝွင့်ကြီးတွေကအဲ့ခန်းကနေလှုပ်အောင်ဂျိုးစားနေကြတာသူတို့သွားတဲ့လမ်းကြောင်းနောက်ကိုလိုက်ကြည့်လိုက်တော့လှုပ်ဝှက်ခန်းကိုရှင်းောင်းနေတယ်လမ်းကိုချွတ်ပေးခဲ့တယ်လေငါဖွက်ထားတဲ့ကောင်ကလှုပ်ဝှက်ခန်းရဲ့ဂျိုးဂျိုးခန်းထဲမှာပဲအဲ့ဒုံကတော့ပြဿနာတစ်ခုတက်ခဲ့သေးတယ် လွှဝအခန်းထဲကိုဝင်လိုက်တိုင်းဟိုတယ်ဝင်မတ်ကိုပဲပြန်ရောက်နေလို့အထက်ကဝင်နေခဲ့ဘူးလေအဲအခန်းကိုပြစ်ဒစာတရဲမတ်ကထိန်းချုပ်ထားတာနောက်ပြီးသူကြိုက်တဲ့ဝိညာဉ်တွေနဲ့လည်းအဲဒီခန်းထဲမှာစင်ခန့်နေတာလေခီတာရိုကယောက်ျားလေးစလို့သူ့ခန်းထဲကိုဝင်လို့ရနိုင်နေအေးလေစူးစကြည့်မယ်လွှဝအခန်းကိုတွားနိုင်မဲ့လမ်းညွန်ချက်တွေကိုဖုန်းထဲပို့လိုက်ပြီးယောက်စသသားတရဲနဲ့ရန်တဲ့ H ကကျိုးကောက်ကွယ်ဖို့တချူထားလိုက်ကြည့်ဆလိုက်ကြစို့အထက်ကိုဝင်လိုက်တော့ခီတာရိုလည်းတရဲမတ်ဖန်ပြီးထားတဲ့ဝိညာဉ်ကောင်မာပြေးမိသွားလို့ဟမ်ကျုံးတစ်ခုပါလားအဲဒိုခိကစင်ခန့်ခန်းတွေကကျုံးတွေနဲ့ဝိုင်းနေတာဆိုတော့ဒီနေရာကတရဲမတ်ဖန်ပြီးထားတာပဲဖြစ်ရမယ် ဂျေဂျူရီတို့နဲ့ခီတာရိုပြတ်သွားတာကြောင့် GPS နဲ့လိုက်ရှာကြည့်တော့ဝင်ပေါက်နားမှာပေါ်နေခဲ့တယ်။ခီတာရိုရဲ့ទីနေရာကငါတို့နဲ့အတူတူလောက်ပဲ။ဒါအဆုံးရင်ဝင်းကြီးကပတ်ကိုခြေသွားတာပဲဖြစ်ရမယ်။ရူတီးရဲ့အေးမတ်ကောင်ကိုတွေးလိုက်ရပြီ။ခီတာရိုလောက်ရှာနေပြီဟာ။သူ့နောက်ကိုလိုက်သွားရင်နှုတ်မခန့်ကိုခြေတွေးနိုင်နေတယ်။ Okay လိုက်ကြစို့။တစ်ဖက်မှာလည်းခီတာရိုကဂျေဂျူရီပြောတဲ့အချိန်အခန်းနံပါတ်203ကို273ပြစ်ပြောင်းလိုက်ပြီးကားဖွင့်ထားလိုက်ကတနေရာကနေစောင့်ကြည့်နေခဲ့တယ်။အဲဒီအချိန်မှာပဲအခန်းရှိကိုဖျက်ရှောင်းပြီးတဲ့တည့်ရဲ့ကိုအခန်းထဲကသဲရဲတွေကဝိုင်းជွေးလိုက်တာကြောင့်ပြန်ထွက်သွားခဲ့ပြီးအခန်းထဲကသဲရဲ ခိတာရူကတောင်မလေးကိုဂျုတ်ပိတ်လိုက်တာကြောင့်တဲမမလည်းတဲကိုဝင်မထိုင်ပတ်နေခဲ့ကတဲမစီကလည်းကြလာတဲ့သွေးဆက်တီကြောင့်တဲမလည်းနာကျင်သွားခဲ့ပြီးစောင့်ချီနေတဲ့ခိတာရူလည်းအတန်ထပ်မိသွားခဲ့တယ်။တဲရဲဒီတိသွာလို့ခိတာရူကိုလည်းထွက်ပြေးလာခဲ့က၄၁၃ကို၂၀၃ပြောင်းလိုက်ပြီးတကားဖွင့်ထားရင်းနဲ့စောင့်ချီနေလိုက်တယ်။တဲမအခန်းထဲကိုဝင်သွားတော့တဲရဲမျက်လုံးနေပေါ်လာခဲ့ပြီးတဲရဲကောင်ကခိတာရူကိုထိဖို့လို့လုပ်နေတော့တဲမကပြန်ထွက်လာတာကြောင့်ရှောင်သွားခဲ့တယ်။တဲမရဲ့နောက်ကိုလိုက်ကြည့်တော့လှုပ်အပ်ခန်းဖြစ်တဲ့၄၄ကိုတွေးလိုက်ရပြီးအဲချိန်မှာပဲရုပ်ရည်ပေါ်လာပြီးလှန်ဆွဲလိုက်တာကြောင့်တဲမရဲ့နေရချင်းလဲသွားခဲ့ကလက်ကိုဖယ်လိုက်တော့မှပ တေးမကနေရာချင်းလဲဖို့ပြောနေလိုခီတာရူလည်းလောကခန်းထဲမှာပုံလိုက်ရပြီးရုပ်ရက်ပေါ်လာတဲ့ချီချူခန်းထဲကအတန်အကျောင်းအဖန်းခန့်နေရတဲ့အဲကိုကိုကိုတွေးလိုက်ရလို့အန်အောနေခဲ့တယ်လက်ကချူကိုဖြီးပေးလိုက်လို့အဲကိုကချီစုတင်နေပြီးသူရဲ့ပောက်စီဒီနဲ့ခီတာရူကိုရှယ်ပြူးစုလိုက်တယ် ခိတ um sort of ာရိ no, so. like ုရ so no, no, so no, so ဲ့လက်မဲမှာတော့ဒန်ယာပေါ်လာခဲ့ကရည်ထဲမှာပေါ်နေတဲ့တယဲမကိုတွေးလိုက်ရလို့အဲကိုပုံနဲ့ဂျင်းထက်နေမှသိလိုက်ရပြီယာယူရီဖန်ထားခဲ့တဲ့ရှယ်ကျင်းနဲ့တယဲမမသိသွားခဲ့တယ်ပေါ်ကအိုက်တင်နဲ့ငါ့ကိုလာခြင်းမထည့်တဲ့တယဲမအမေနင်းညီလေးကိုကွေ့ထွက်သွားအောင်ဆောက်ခံပေးရမလားဆောက်ကလေးနင်းယမွင့်ညီကိုဆွဲဆားပစ်မယ်မပေချင်ရင်ငါ့ကိုလွတ်ပေးစမ်းတယဲမရဲ့မျက်နှာကပျော်ချလာခဲ့ပြီးခိတာရိုကိုတက်ခွံ့ရင်းနဲ့မျက်နှာကိုရှာချွေးနေခဲ့တယ် တဖက်မှာတော့အဲကိုတူလဲသဲမနောက်ကိုလိုက်လာကြရင်လည်းလှုပ်ရခန့်ကိုတွေးသွားခဲ့ကြပြီ။သဲမကိုဖန်လိုက်တာကြောင့်ဝဉ္ညိကဘာကသဲမကိုလည်းပျောက်ကွယ်သွားခဲ့တယ်။ခီတာရူရဲ့အော်တန်ကိုချီရခန့်နေတဲ့အဲကိုကိုလဲဝဉ္ညိကဘာကိုရောင်းနေတဲ့ခီတာရူရဲ့လက်ကိုဆက်မိသွားတာကြောင့်အဲကိုကိုကျိုးချိနိုင်ခဲ့ကာသဲမကိုလည်းဖန်နိုင်ခဲ့တယ်။ခီတာရူလဲမူလာကဘာကိုပြန်ရောက်လာခဲ့ပြီးခန္ဓာကိုယ်ကောက်မိလောင်ကွက်တွေလည်းပျောက်ကွယ်သွားခဲ့ကာဘာလို့မရှိဘဲနဲ့တော့သဲမကိုတောက်နေဖန်နိုင်ခဲ့တာပဲ။အဲကိုရဲ့လက်စုံကငါ့ကိုကူညီခဲ့တာလေ။ဘာလို့မိထားတဲ့ဂျင်စာကြောင့်ချက်ချင်းဆက်တနေရမျိုးဖြစ်သွားခဲ့တာပဲ။အစီအပြေတော်လို့တော့သေးတာပေါ့။ကျ ထိုဒေကအဝွင့်ညည်ကိုဒီတိုင်းထားခဲ့လို့ဖြစ်ပါမလားရတယ်လေလူစုကိုင်းကလူတွေလဲသရိုးလက်ချက်နဲ့ပဲလစ်သွားကြပြီဆိုတော့ဘွားကူနိုင်ကြမှာပါဒါနဲ့တဲမထကောင်တော်ကငါနဲ့ညချင်းလဲတော့မလူဖြစ်သွားခဲ့သေးတဲ့ဟုတ်လားအဲ့လိုဖြစ်မျိုးကိုကြားဘူးတယ်တောင်ပေါ်မှာကပြက်နေလို့သာဖားနှစ်ယောက်ကကားထဲမှာအိမ်ကြီးကြရင်နဲ့ပါဖြစ်သူကိုတဲတဲ့ကောင်ကဝင်ပူးသွားခဲ့တယ်လေတောင်အောက်ကဖះချောင်းကိုပို့လိုက်ပြီမဲ59ရက်ကျော်လုံးမှပြန်မကောင်းရင်ဝင်ပူးတဲ့တရဲ့နဲ့ညချင်းလဲသွားလိုက်မယ်လို့ပြောခဲ့ဘူး라고ကြားဘူးတယ်သဘောကတော့တရဲ့တွေကလူတွေနဲ့ညချင်းလဲပြီးရှောက်သွားနိုင်တာပဲခီသားတို့လဲလန့်နေခဲ့တယ်အစုံကြီးရှိရှိပြီးခဲ့ကြလို့တကယ်ချင်းတော့အလုံးကိုအထုပချစ်သူတွေရှိပါတယ်